ဂျပန်ဝင်စီးချုပ်ယိုရှိဟီဒေဆူဂါကကိုရိုနာဗိုင်းရပ်စ်ကူးစက်မှုတက်ပြလျာလိုင်းပြင်းထန်လာတဲ့ပေါ်တိုကျိုအေရီးယားအတော်များများမှာအရေးပေါ်အခြေအနေကြေညာဖို့စဉ်းစားချက်ချင်းနေတယ်လို့ဇန်နဝါရီလ၄ရက်မှာကြေညာလိုက်ပါတယ်ဂျပန်မှာကိုဗစ်ကာကွယ်ဆေးထိုးမှုစီဇန်ကိုဖေဗူအာရီနောက်ပိုင်းမှာစတင်သွားမှာဖြစ်ပြီးပထမဆုံးကာကွယ်ဆေးထိုးနိုင်မဲ့သူတွေထဲမှာဝင်စီးချုပ်ဆူဂါလည်းပါဝင်မယ်လို့သိရပါတယ်လုပ်ငန်းတွေပိတ်သိမ်းဖို့ဒါမှမဟုတ်အလို့ချိန်တွေလျှော့ချဖို့ စရဲစီကံတတ်မှတ်ချက်မှာလိုက်နာရတဲ့သူတွေကိုပြစ်ဒဏ်ပေးသွားမှာဖြစ်သလိုစီကံလိုက်နာသူတွေကိုလည်းထောက်ပံ့မှုတွေပေးသွားမယ်လို့ဝင်ကြီးချုပ်စုခါကသတင်းစာရှင်းလင်းပွဲမှာပြောပါတယ် အဆိုရအနေနဲ့ကေယောဂါကြောင်ဆွေဆိုင်ခဲ့ရတဲ့2020တိုကျိုအိုလံပစ်ပွဲကိုလည်းဒီနှစ်ဉရီမာကျင်းပတော့မှာဖြစ်ကြောင်းနဲ့လူသားတွေဗိုင်းရပ်စ်ကိုကြော်လွားနိုင်နေတဲ့ဆိုတာအဆိုပါပွဲကတက်တည်ပြသွားမှာဖြစ်တယ်လို့လည်းမစ္စတာဆူဂါကပြောပါရယ်စက်တင်ဘာလကစပီဂျပန်ဝင်ကြီးချုပ်တစ်ဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဝင်ကြီးချုပ်ဆူဂါကနိုင်ငံတွင်းယောဂါကူးဆက်မှုစံချိန်တွေမြင့်တက်လာမှုအပေါ်ဂယွယ်ပုံနဲ့ပတ်သက်ပြီးဖြည့်အားများစွာကိုယဉ်ဆိုင်နေရပါတယ်စနေနေ့ကတိုကျိုအုပ်ချုပ်ရေးမှု Yuriko Koike အပါအဝင်အုပ်ချုပ်ရေးမှု၄ဦးတို့ကသူတို့ရဲ့ဒေသတွေမှာအရေးပေါ်အခြေအနေကြီးညာပေးဖို့အစိုးရကိုတောင်းဆိုခဲ့ကြပါတယ်။ဂျပန်အစိုးရဟာနောက်တစ်ဖန်စီးပွားရေးပြန်လည်ကြစင်စီမယ်စီမံချက်မျိုးကိုလုံဆောင်ဖို့လဲတွန်းဆုတ်နေတာပါ။ဒါပေမဲ့ဝန်ကြီးချုပ်ဆူကာကအစားတောက်ဆိုင်တွေကနေကုသမှုကိုရောပါသွားအောင်ပူးပေါင်းလုံဆောင်သွားမှာဖြစ်ပြီးအရေးပေါ်အခြေအနေထုတ်ပြန်ကြီးညာဖို့စဉ်းစားမယ်လို့ဆိုပါတယ်။ ဒေတာသွင်းမီဒီယာတွေမှာတော့လာမယ့်စနေနေ့ကစတင်ပြီးအရေးပေါ်အခြေအနေသတ်မှတ်နိုင်တယ်လို့ဖော်ပြထားပေမဲ့ဂျပန်ဆိုးရွားဘက်ကတော့အတည်ပြုပြောကြားခြင်းတော့မရှိသေးပါဘူး။ဂျပန်ဟာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုတခြားနိုင်ငံတွေထက်ပိုမိုထိန်ချုပ်နိုင်ခဲ့ပြီးပြီးခဲ့တဲ့နှစ်ဇန်နဝါရီလရောဂါစတင်ဖြစ်ပွားကတည်းကသေဆုံးသူ3500ကျော်တာရှိပါသေးတယ်။